ရှခုနှင့်ထိုင်းရေထွက်ရှိမှုနှုတ်များတည်ရသွားရာသီကုန်ချိန်ဖြစ်တော်လဲထညကုံအဝင်များနေသေးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အထက်ညာဒေတာတွေမှာမိုးရွာသွန်းမှုများခဲ့တဲ့အတွက်ထိုင်းရေထွက်ရှိမှုနှုတ်များတာကြောင့်ရာသီကုန်ချိန်ဖြစ်ပေမဲ့ဈေးကွက်အတွင်းထညကုံအဝင်များနေသေးတယ်လို့ညဦးဒေတာရှိထညရောင်းဝယ်လုပ်သူတွေထံကသိရပါတယ်။ရမန်နှစ်တွေကထန်းတဲ့ရာသီကုန်ချိန်ရောက်ရှိပါကဈေးကွက
ဒီနေ့ကမြိုင်နယ်ပဲပြောမှာပေါ့ထန်းသမန်လမ်းလိုက်နယ်တဘောမှာသူကသူ့ရဲ့မြိုင်နယ်ပဲပြောမှာပေါ့ထန်းသမန်လမ်းလိုက်နယ်တဘောမှာသူကသူ့ရဲ့မြိုင်နယ်ပဲပြောမှာပေါ့ထန်းသမန်လမ်းလိုက်နယ်တဘောမှာသူကသူ့ရဲ့မြိုင်နယ်ပဲပြောမှာပေါ့ထန်းသမန်လမ်းလိုက်နယ်တဘောမှာသူကသူ့ရဲ့မြိုင်နယ်ပဲပြောမှာပေါ့ထန်းသမန်လမ်းလိုက်နယ်တဘောမှာသူကသူ့ရဲ့မြိုင်နယ်ပဲပြောမှာပေါ့ထန
เนี่ยบ่เนาะยิงนี่ดิอะคือถ้าดามย้ายมันถั่วผู้มันถั่วดอกวัยรัวมีหาเลยนี่อะคือแล้วมันเล่าผู้บ่เนาะกูอ่ะเนเนลีเล่าเนี่ยคือเล่าในไอ้ฉินี่ฉิเดนัดละละละๆส่วนเนเนลีเปียเปียไปก่อนฮะใจเนาะวัยรัวด่าไล่เนาะกูอ่ะวัยรัวเนี่ยวันเนี่ยปกติไม่เสียบ่วัยรัวเนี่ยวันเนี่ยไม่อะไรลงไปทีเดียวอ่ะถ้ามันถั่วถั่วเนเนวัยรัวมีหาในไอ้ฉินี่อะคือเนาะมันเล่าผู้วัยรัวมีหาเลยบ่เนาะกูอ่ะวัยรัวปกติมาไปถั่วเนี่ยไอ้หลูมีหาเนาะลิရှခုနှင့်ထန်းရီထွက်ရှိနှုံများပင်မဲ့ထန်းတက်လှုပ်သားရှားပါလာတဲ့အတွက်ထန်းညာစီဟာရှခင်နှစ်တွေထက်ဈေးမြင့်လာတယ်လို့ဆိုပါရယ်ထန်းတက်လှုပ်သားအများစုဟာပြည်ပနဲ့ချားမြို့နယ်တွေကိုတွားရောက်လှုပ်လှုပ်ကိုင်းတာတွေများလာတဲ့အတွက်ထန်းတက်လှုပ်သားရှားပါလာပြီးလက်ရှိထန်းတက်သူအများစုဟာအသက်40မှ50ကြားရှိသူတွေဖြစ်ကြောင်းသိရပါရယ်ရှင်